ဟုတ်ကဲ့ကျွန်တော်တို့ PS PNE အနေနဲ့ဘာကြောင့်မတက်တာလဲဆိုတော့ဒါသုံးချက်ပေါ်မူတည်တော့ဗောအာပထမချက်ကကျွန်တော် FPNCC ဖွဲ့ဝင်အားလုံးတက်ရောက်နိုင်ခြင်းမရှိဘူးဒါပထမချက်အာဒုတိယချက်ကအားလုံးပါဝင်တက်ရောက်နိုင်ခြင်းမရှိဘူးအဲ့အားလုံးဆိုတဲ့နေရာမှာကျွန်တော် EAO လက်နက်ကိုင်တော်လာရဲ့ဖွဲ့စည်း21ဖွဲ့အပါအဝင်ဗောလက်ရှိဒီစစ်ကောင်စီနဲ့စင်ပြန်အစိုးရဖြစ်နေတဲ့ကျွန်တော်တို့ NUG လက်အောက်က PDF တို့လည်းပါဝင်နိုင်ခြင်းလည်းမရှိဘူးအားလုံးပါဝင်တက်ရောက်နိုင်ခြင်းမရှိဘူးဒါဆိုလိုတာပါနောက်တရားချက်အနေနဲ့လက်ရှိငင်းချမ်းရေးဆွေးနွေးပွဲမှာအစ်မှန်တဲ့ငင်းချမ်းရေးမဖော်ဆောင်နိုင်ဘူးလို့ကျွန်တော်တို့ယုံကြည်တယ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ပြီးခဲ့တဲ့ဒီမိုကရေစီအစိုးရဦးသိန်းစိန်လက်ထက်ရောကျွန်တော် NUG အစိုးရလက်ထရောဒီအစိုးရ20တောင်မှဗမာပြည်မှာတည်ငြိမ်တယ်လို့ယူဆတဲ့အခြေအခါတောင်မှကျွန်တော်စစ်မှန်တဲ့ဒီငင်းချမ်းကြီးမပေါ်ဆောင်နိုင်ခဲ့ဘူးဒီလိုအခြေမျိုးဗမာပြည်မှာ drop shot ထွေးတဲ့အခါတမရမှာစစ်မှန်တဲ့ငင်းချမ်းကြီးမပေါ်ဆောင်နိုင်ဘူးမဆွေးနွေးနိုင်ဘူးဆိုတာယုံကြည်လို့ကျွန်တော်မတက်ခြင်းဖြစ်တယ်ဒီတုံးချက်ပေါ်အခြေခံပြီးတော့ကျွန်တော်တက်ရောက်နိုင်ခြင်းမရှိဘူးဟုတ်ကဲ့မရနိုင်တော့ဒါနည်းနည်းတော့ကြောင်းပြန်ဆွေးနွေးချင်တာပေါ့နော်ကျွန်တော်ဗမာပြည်လွတ်လပ်ရေးရပြီးတောက်လျှောက်ကျွန်တော်တို့ပြည်တွင်းစစ်တပ်ဖြစ်လာတယ်အဲကျွန်တော်လွတ်လပ်ရေး1948စပြီးတော့ဒါပြမအောင်ဆုံးဗမာပဲစပြီးတော့တော်ခုကြတယ်ကျွန်တော်ကိုမနစ်တို့ရဲဘော်ဖြူတို့နော်ကချင်တနာအားဗမာတနက3တို့စတဲ့ဖြစ်ပေါ့တော်ခုကြနောက်ပိုင်းကျတော့ကရင်တို့မွန်တို့တော်ခုကြအဲ့ကတည်းကလည်းသူတို့ငင်းချမ်းရေးဆွေးနွေးပွဲတခေါ်တယ်။ဒါဦးနှုတ်ခေတ်မှလည်းခေါ်တယ်။နောက်နေဝင်းကျွန်တော်တို့အင်းဆောင်ဆိုရခေတ်တုန်းလည်းခေါ်တယ်။အဲ့တော့ချက်နေဝင်းအာနာသိမ်းပြီးတော့မဆလာခေတ်လည်းကျွန်တော်တို့စစ်ကောင်စီလို့ခေါ်တာပေါ့။အဲ့တော့လည်းခေါ်တယ်။နောက်မဆလာခေတ်တခြားလုံးခေါ်ဆွေးနွေးခဲ့တယ်။ဘယ်ဟာမှကျွန်တော်တို့ဒီငင်းချမ်းရေးကျွန်တော်ဖိဖိမျက်မျက်မဆွေးနွေးနိုင်ခဲ့ဘူး။အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့လက်ရှိဖြစ်တဲ့ဗမာပြည်ရဲ့ပြဿနာရဲ့အရေးအမြစ်ကိုကျွန်တော်တို့ကင်တွယ်ပြီးတော့မှဖြေရှင်းမယ်နဲ့ကျွန်တော်တို့ယာယီခေတ္တပေါ့ကျွန်တော်တို့စစ်ပွဲပြင်းထန်စစ်ပွဲရက်ဖို့နိုင်ငံရေးအကျက်တဲရှိလို့ငင်းချမ်းရေးဆွေးနွေးတယ်ဒီလောက်နဲ့ပဲကျွန်တော်တို့စခန်းသွားပဲအခုကျွန်တော်2023 before the year နဲ့အာနာသိန်းနဲ့နောက်မှာဗမာပြည်မှာကျွန်တော်ထင်ထားတာထက်ဒီစစ်အစိုးရကိုတိုင်းသားရင်တော့မပြောတော့ဘူးကျွန်တော်တို့ဗမာတိုင်းသားတွေကဒီစစ်အစိုးရအပေါ်မှာတော်တော်လေးမုန်းတီးခဲ့တယ်တော်တော်လေးခါခါတိတိဖြစ်ခဲ့တာပေါ့အဲ့ဒီအပေါ်မှာအခုကျွန်တော် NUG တို့ CRPH တို့ကျွန်တော် PDF တို့စသဖြင့်အများအများတာဗမာပြည်မှာပေါ်ခဲ့တယ်အဲ့တော့ဒီပြဿနာသေးတာမဟုတ်ဘူးဒါသတိုင်းပြည်လုံးချီပြီးတော့ဖြစ်တဲ့ကိစ္စဆိုတော့ဒီနိုင်ငံရေးပြဿနာဖြစ်တဲ့ကျွန်တော်တို့ဒီအာဏာသိမ်းတဲ့ကိစ္စနောက်ပြီးတော့ကျွန်တော်တို့ဒီမိုကရေစီပြည်သူရွေးကောက်တဲ့အစိုးရကိုသိကွက်ပြီးတော့သူတို့ထိုင်နေလို့တဲ့ဒီစီအစိုးရခေါ်တဲ့ငင်းချမ်းရေးဟာဒီအလုံးပါဝင်မှုမရှိဘူးဆိုရင်ဘယ်လိုမှဒီငင်းချမ်းရေးတကယ်ဖြစ်မလာဘူးခုနအပေါ်ကမိခိုးနဲ့ဆက်ဆက်မှုတော့ရှိတော့ဒါ EAO ခုနကျွန်တော်ပြောတာ20ဖွဲ့ရှိတယ်အင်အားကြီးတဲ့အဖွဲ့တွေလည်းအများကြီးပါသေးတယ်ကျွန်တော်ဒီသူတို့ဖိတ်တဲ့ထဲမှာသွားတဲ့ဟာလေအခုသွားတဲ့ဆယ်ဖွဲ့ကကျွန်တော်တို့သူတို့အခြေအနေသူတို့ပြီးတော့ကြည့်ပြီးတော့သွားကြတာပေါ့ဥမာတချို့တွေကဘာမှအင်အားမရှိဘူးကျွန်တော်တို့လာဟုတို့ပြီးတော့ဒီကင်းယူထဲခွဲထွက်နေတဲ့ကျွန်တော်တို့အဖွဲ့အစည်းတွေကလည်းအများကြီးရှိတယ်သူတို့လည်းဒီဆယ်ဖွဲ့ထဲနဲ့တော့ကျွန်တော်ဘုမကြီးမှာတော့ဘယ်လိုမှငင်းချမ်းရေးဒီတွင်စစ်တကယ်ငြင်းနိုင်မှာမဟုတ်ဘူးအဓိကကျွန်တော် PF DNA ငင်းချမ်းရေးဆွေးနွေးရည်တည်ချက်ကဒါနံပါတ်1ကတော့ကျွန်တော်စစ်မှန်တဲ့ Federal ပြည်ထောင်စုပေါ်ဆောင်ရေးလမ်းကြောင်းဥတည်နေတဲ့အခြေခံအရေးခြေခံဖို့လိုတာပေါ့ဒါတစ်ချက်နောက်တစ်ချက်စစ်မှန်တဲ့ Federal မူဆိုတဲ့နေရာမှာပြည်နယ်တစ်ပေါ်ဆောင်ရေးလည်းအကျုံးဝင်ရမယ်ဒီပြင်ဒီငင်းချမ်းရေးဆွေးနွေးတဲ့ကာလမှာလက်ရှိဒီလိုစစ်အာဏာရှင်မျိုးကျွန်တော်
ပြည်သူလူထုမလိုရတဲ့အစိုးရမျိုးဒီလိုအကျက်တဲ့မျိုးအောက်မှာမဟုတ်ပဲနဲ့ပြည်သူတွေရွေးတဲ့အစိုးရအတင်းငင်အချမ်းနဲ့ဟိုကာလမျိုးတွေးဆုံမှကျွန်တော်ထင်တာဒီငင်းချမ်းမှုရှိတယ်ဒါကျွန်တော်တို့ PS ငင်းချမ်းရေးရက်တယ်ခေါ်လို့ရတာပေါ့နော်အများကြီးတော့ကြွားချပါတယ်အာနာမသိမ့်မီဟိုဘက်ပိုင်းမှာကျွန်တော်တို့ NLD အစိုးရလက်ထက်ဟိုသိမ့်စင်လက်ထက်ကနေစပြီးတော့ဗမာပြည်အဓိကကျွန်တော်တို့စစ်အစိုးရတောက်လျှောက်ကျွန်တော်တို့1960နှစ်အာဏာသိမ်းပြီးတော့တောက်လျှောက်26နှစ်တာဖမဆာပလခေတ်ပုတ်ချုပ်တယ်တခါမဆာပလနဲ့တခါစစ်တပ်အာဏာပြန်လွှဲပေးတယ်အဲ23နှစ်နဝတနာအဖဆိုတဲ့ဥတန်းရှိအုပ်ချုပ်လာခဲ့တာ23နှစ်အဲ့ကာလတော့ပြောင်းလဲမှုမရှိဘူးကျွန်တော်တို့ဒီဥသိမ်းစဉ်စပြီးတော့ကျွန်တော် NLD အစိုးရဒီနှစ်ကတော့ခုနအယတအစိုးရကိုပါဝင်မှုရှိလာတဲ့ခါကျတော့အဲတုတ်သက်ပြောင်းလဲမှုတော့ရှိတယ်အဓိကထင်တာမြင်တာကတော့ကျွန်တော်ပြည်တွင်းဖွံ့ဖြိုးရေးလုပ်ငန်းတော်လည်းလုပ်နိုင်တယ်ဒါပြည်တွင်းရင်ချမ်းရေးကတော့တိတ်လောက်တော့ကွာခြားမှုမရှိဘူးအရင်တိုင်းလိုပဲဟိုဆွေးနွေးလိုက်ပြန်တိုက်လိုက်အာရနာလိုက်ဒီလိုပဲသွားတာဒါပေမဲ့ဒီအစိုးရ20ထက်ကျွန်တော် NLD အစိုးရမှာတော့ဒီရည်ရဖွံ့ဖြိုးရေးတိတိတတ်တော့ပြောင်းလဲလာဒီမိုကရေစီအခွင့်အရေးနဲ့ပိုပြီးတော့လူထုတွေခံစားလာတာပေါ့ဆိုတော့ကဒီလွတ်လပ်မှုကဗမာပြည်တစ်ခါမှမရဘူးမရတဲ့ခါကျတော့ဒီအာဏာပြန်သိမ်းတဲ့နောက်ပိုင်းမှာဒါကိုရိုက်ချိုးခံရတာရိုက်ချိုးခံရတော့ဒီနောက်ပိုင်းမှာဗမာပြည်လူထုကဘလို့မှဒီစစ်အာဏာသိမ်းမှုစစ်အစိုးရအာဏာရှင်လုံးဝလက်မခံတော့ဟုတ်အဲ့ဒါကြောင့်ဒီအာဏာသိမ်းပြီးနောက်ဆန္ဒပြလူဦးတော်လိုင်းကြီးစပြီးတော့တောက်လျှောက်ကုတိလက်နဲ့ပြန်ကင်လာတဲ့အထိဒါမတွန်းပို့တော့ပေါ့အဲ့တော့ဒီနေ့နသကဒီစစ်ကောင်စီလက်အောက်မှာဗမာပြည်ဘလောက်ပြည့်စည်ရွရွနေလဲဆိုတာကျွန်တော်ပြောစရာမလိုလူတိုင်းကသိတယ်မြင်တာထင်တာလည်းပေါ်နေတယ်လက်ရှိ NUG ရဲ့စင်ပြအစိုးရကအရင်တော့ကျွန်တော်တို့28လောက်ပိုင်းပေါ်တဲ့စင်ဦးဆောင်တဲ့စင်ပြအစိုးရနဲ့တော့အများကြီးခွာတယ်အခု2020ရုပ်ောက်ပွဲကိုတိမှမပြုတ်အာနာသိမ့်လိုက်တဲ့နတ်ဆာဖောင်စီအာနာသိမ့်တဲ့နောက်ပြန်ပေါ်လာတဲ့ကျွန်တော်တို့ AUG အစိုးရရောကျွန်တော်တို့ CRPH ကရောဒီတော့ဒီ PDF ကရောအရေးရှိရှိကနေလုံးဝမတူကပနန္ဒကာရဲ့ထောက်ခံမှုလည်းရတယ်အဓိကဘဝပြည်တွင်ဗမာလူမျိုးရဲ့ထောက်ခံမှုပြည့်ဝရတယ်အခုလက်ရှိတို့လည်းဒီလက်နက်ကံတော့ဒီဗမာပြည်အလဲပိုင်းဗမာလူထုနေတဲ့ဒေသအထိသူတို့ထိုးဖောက်ပြီးတော့စီးရီလှရှားမှုတွေလုပ်နိုင်တဲ့အခါကျတော့ဒါတဖြည်းဖြည်းတော့ကြီးထွားနိုင်တဲ့အနေအထားတော့ရှိတယ်။ဆိုတော့ကစစ်အစိုးရနဲ့ AUG ကဘဒူနိုင်မယ်ဘဒူပါမယ်ဆိုတာကတော့ကျွန်တော်လက်တော်နဲ့ကျွန်တော်ဆုံးဖြတ်လို့တော့နည်းနည်းစောသေးတယ်။အဓိကလူထုရဲ့ပါဝင်မှုလူထုရဲ့အကူအညီပံ့ပိုးမှုအပေါ်အများကြီးပုံတည်တယ်။ဒါအပြင်ပေါ့နိုင်ငံတကာရဲ့ဘလောက်အတိုင်းအတာအထိပါဝင်ပံ့ပိုးမယ်ဆိုတာကလည်းအများကြီးပုံတည်တယ်။ဒီနှစ်ခုကဒီလိုပဲအားပြန်သွားမယ်ဆိုရေရှည်အဖြစ်ဗမာပြည်အတွက်တော့မကောင်းဘူး။အာဖြစ်နိုင်တော့ဒီ NUG အစိုးရရောစစ်ကောင်စီရောဒီကုလသမဂ္ဂရဲ့အောက်ရဲ့အောက်မှာတွဲဆုံပြီးတော့ဗမာပြည်အတွက်ကောင်ဆိုလမ်းတစ်ခုတော့ရွေးချယ်ပြင်မယ်လို့စတယ်။ဟုတ်ကဲ့ရှိတယ်။ကျွန်တော်ဗမာပြည်မှာဒီဗမာစစ်တပ်တွေကျွန်တော်မြင်တာ၃ကြိမ်၃ခါကြီးကြဲမားခဲ့တယ်။သူတို့မှားတဲ့အတွက်ကြောင့်ဗမာပြည်မှာစည်ရဲတွင်ထက်နေနေတယ်ပြည်တွင်းစည်လက်တဝဲဝဲလည်းဖြစ်နေတယ်ငင်းချမ်းရေခုတတိ2017ရောက်တဲ့အထိဘာတစ်ခုမှကျွန်တော်တိုးတက်ဖွံ့ဖြိုးမှုမလုပ်နိုင်ဘူးဒေသဖွံ့ဖြိုးရေးကအစကျွန်တော်ပြည်တွင်းငင်းချမ်းရေအဆုံးကျွန်တော်မျောမားနေတဲ့ကျွန်တော်ပင်လုံးညီလာခါချုပ်ဆိုတဲ့အရင်တော့ပင်လုံးသာချုပ်ဂတိကိုတဲ့တော့တစ်ခုမှမပေါ်ခဲ့ဘူးသူတို့ဗာမှားခဲ့တယ်1960ဦးနေအနာသိန်းတော့လည်းတစ်ချက်ဒါလုံးဝမှားတယ်အဲ့တော့တို့အကြောင်းပြချက်ကတော့ဒါတောင်တန်းသားတွေဒီမိုကရေစီမူတွေတောင်းတယ်အဲ2049ပင်လုံးစာချုပ်ပြည်ကူတွေတောင်းတဲ့အခါကျတော့အဲ့ဒါပြည်တော်စုပြိုကွဲမယ်ဆိုတဲ့အကြောင်းပြချက်အာဏာသိမ်းလိုက်တာဒီအာဏာမသိမ်းခင်ကလည်းဒီအစိုးရဖြစ်တဲ့ဥနို့တွေရောတခြားတိုက်ခံပါတီလည်းအမှုမျိုးကွဲနေတယ်စီလုံးညှို့မှုမရှိဘူးဒါဥနေဝန်အတွက်အချက်ကောင်းဖြစ်တာပေါ့ဒါပေမဲ့သူအာနာသိန်းနဲ့1960ဘုမာစစ်တပ်ကြီးကျယ်မှားတာတစ်ချက်။နောက်ဒုတိယမှားတာကအဲ1988သူတို့ဆရာတပည့်အာနာလွှဲအလွှဲပြောင်းပေးတာတော့တိတ်တော့ပြဿနာလည်းရှိ
ดี๋ยวแม่ท่องกูอยากกูเสียยูกอกป่วยอันนั้นยัดอันนั้นกูอานามลอยบีบูเอ้าอานามลอยบีด่าเลยด่าลงว่ามาจีดกูด่าดีเดียดเช่นมาดอกตาเดียดเช็ดดีนะท่องนะเสียยูกอกป่วยจะอันนั้นเดียดเปียดได้เปียดไหนเลยดาวอธิมามาบิวบูฟอร์เรตเย็นนี่จะอานาตีไรด่าด่าตาเดียดลงว่ามาเลยเอ้าดิลูโตเช็ดมาเกลูบ่มาจีกูด่าดียิ้มบูเซมบูยิ้มช้ายาบูว่าตัวเล็กแค่ยี่เนี่ยแล้วคือบามาสิตักกะบามาลูทูนี่เรียนเนี่ยหรือบงเจมิชูดูดัดเด็ดที่พี่เด็ดเส้นกูไอ้ยี่โน่จะรอตายน้ำมาแบบพี่เด็ดกิสาคือเดี๋ยวบามาปีอันยาดีด้าสกายมากุยดาวชอบพี่เด็ดโอ้ปีด้วยดีมิวเทมาเลยเนี่ยมันชอบมูมิชูเด็ดพี่เด็ดซาดพิมบ์ด่าเร่ลู่เด็ดข้าจะรอที่บามาลูทูเนี่ยบามาสิตักเด็ดยังอาศัยอันนี้เนี่ยโอ้โล่งว่ายันดูดบ่อยลูกพี่เด็ดเส้นยาวตัวเรื่องเนี่ยดาตัวบมาจีตัวเต็มคองดาเวจโนทับไปพี่จีนอารมณ์เบจโนดูดีบมาจีโอยินยินชันชันเนี่ยเอชันชันเนี่ยพี่สิจีนเนี่ยมีอันส่งดีเฟดเรสิมันเดเฟดโรปิตังสู้ที่สองนั่นบ่จโนเนี่ยเรามีอะไรเนี่ยจโนพ่อสิเรามีอะไรเนี่ยที่อาพี่บ่ยี่เลยผู้บังป่าวมู่เลยเส้นเลยเนี่ยเราเวสิจีน